ก็บัดออาภิเมาะเนาะอุซวาจารย์ขออายุโบที่สอดเสียปิปุถွေจองปิสินยะออมเนาะเนนกบัดตอกุณสุตวาได้ทะชินอายายากูรอหาอายายาบ่เนาะออายายาเยอฉุ่ขากูรอရှင်ဖြစ်တယ်อายายาเดมากูรอกูจารย์รู้เนียปิทาบ่ဖြစ်တယ်อภิเมาะถั่วแต่ปุษสาด้วยกูรอก็เบ้จิชุปิ๊ดออกมาลัมปะปิ๊ดเมเพียก้องจีปิ๊ดเมอภาพยาทะคิน ဟုတ်ပါတယ်နောက်စောသိနေတကွာဖို့မှုကြီးတို့မင်္ဂလာနဲ့ခင်ဗျာဖျားရှင်သူမိသားစုပေါင်းနိုင်ကြီးစွာကောင်းကြီးများဆက်လက်တောင်းလာပါစေရှင်မသက်ဖြစ်ဝင်အခန်းကြီး27ရှစ်ငယ်16ကနေ20ထဲမှာပေါ့နော်ဒီ all ကောင်းစီယံပိုင်ဘောအခွင့်တကူရှိသမျှတို့ကိုငါခံရပြီတင်းတို့သွားရွေလူမျိုးတကားကိုငါတပည့်ဖြစ်စီလျက်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမ၌ဗတ္တိဇံကိုပေးကြလောငါသည်တင်းတို့အားပေးသမျှသောပညာတုကိုစောင့်ရှောက်စီခြင်းကဆုံးမဩဝါဒပေးကြလောငါသည်လည်းကကဘာဂုံတိတံအောင်တင်းတို့နှင့်အတူအစဉ်မပြတ်ရှိသည်ဟုတပည့်တော်တို့အားမိန်တော်မူ၏နှုတ်ကပတ်တော်အားဖြင့် ရောက်စီတိုင်းတက်တာမှာအတ္တမင်္ဂလာကျေးဇူးကောင်းကြီးများထားလောင်းခံစားကြပါစေ။ဒီမှာကျမ်းစာမှာပြောတဲ့အရာကပေါ့နော်။ဒါသခင်ယေရှုခရစ်တော်ကောင်းငင်ဘုံကိုသူပြန်တက်ကြွတော့ပဲလူလောကမှာသူလူစားတိခံပြီးတော့မှပြုရမယ့်အမှုအကုန်စင်ပြုပြီးသွားပြီဖြစ်တယ်။အဲဒီခါတောင်ပေါ်မှာသခင်ယေရှုခရစ်တော်ဖျားကတပည့်တော်တွေနဲ့အတူအရေးကြီးတဲ့စကားတွေကိုသူမိတ်မှတယ်။ပြုရမယ့်အရာအတွက် မိဘမဲ့ဖြစ်စေခြင်းကမထားခဲ့ဘူး။ကြံခဲ့မဲ့သူအတွက်အားရှိစေမဲ့စကားအရေးကြီးဆုံးသောစကားကိုသူပြောခဲ့တယ်ဆိုတာကိုနားလည်ရတယ်။ဒီမှာကြည့်တဲ့အခါယေရှုသည်မိဘတို့ချင်းတော်မူပြီးလင်ကောင်းငင်ဘုံ၌၎င်းမြေကြီးပေါ်၌၎င်းစီရင်ပိုင်သောအခွင့်တကူရှိသမျှကိုငါခံရ။သခင်ယေရှုပေါ်မှာပို့စိတ်ချဖို့ကောင်းငင်အောင်မြေကြီးပေါ်မှာစီရင်ပိုင်သောအခွင့်ရှိသမျှ all authority စီရင်ပိုင်သောအခွင့်ရှိသမျှသခင်ယေရှုခရစ်တော်ကရရှိထားတယ်လူယူထားတာပေါ့ကူအဖခမီးတော်ကိုယ်တိုင်ကအပ်ထားတယ်နှုတ်ကပတ်တော်လေးကြောင့်ကြမ်းပြန်နေမပေးတော့ဘောနော်ခမီးတော်ကိုယ်တိုင်ကအပ်ပြီးတယ်သားတော်ရဲ့ခြေအောက်မှာချထားပြီးတယ်သားတော်ဟာအလုံးစုံတို့ရဲ့အချုပ်အချာဖြစ်တယ်ခမီးတော်ရှင်ကိုယ်တိုင်ကသားတော်ယေရှုခရစ်တော်ကို အဲ့ဒီအခွင့်အရာတွေနဲ့အနှင်းပေးတယ်ဆိုတာကိုနားလည်ရတယ်။ဒါကြောင့် all authority သခင်ယေရှုခရစ်တော်၌အလုံးစုံသောအခွင့်အာဏာအလုံးစုံသောအခွင့်တကူသူအချုပ်ချပဲသူမှာအကုန်ရှိတယ်ဖျားနာမှာဘုံကြီးပါစေ။ဒါကြောင့်ဒီနေ့ကျွန်တော်ကိုးကွယ်တဲ့သခင်ယေရှုခရစ်တော်ဖျားသခင်ဟာအခွင့်တကူအလုံးစုံသူ့လက်ထဲမှာရှိတယ်။ စီရင်ပိုင်သောအခွင့်ရှိသမျှကသူ့ရှိမှာရှိတဲ့အတွက်ကြောင့်သူ့ကိုကူးကွယ်ရတယ်သူ့ကိုမျှော်လင့်ရတယ်သူ့လက်မှာအမှုရာရှိသမျှအနံ့ရတာဒီအကောင်းဆုံးဖြစ်တယ်။ကဘာကြီးအတွက်လားတန်းကြီးအတွက်လားစီရင်ပိုင်သောအခွင့်တကူရှိသမျှအကန့်လေးနဲ့ဟိုတကန့်ဒီတကန့်ရတာမဟုတ်ဘူးစီရင်ပိုင်သောအခွင့်တကူရှိသမျှ all authority အခွင့်အာဏာအားလုံးဟာယေရှုခရစ်တော်ဖျားသခင်ရဲ့လက်တော်ထဲမှာရှိတယ်။ကျွန်တော်မိသားတစုစီကိုစီရင်ပိုင်သောအခွင့်တကူလည်းသခင်ယေရှုရှိမှာပဲဖြစ်တယ်။သခင်ယေရှုဖျားစီရင်ပိုင်ခွင့်မရှိတဲ့အရာတစ်ခုမှမရှိဘူး။ခတ်သိမ်းသောအရာပေါ်မှာလွှမ်းမိုးပိုင်သားတဲ့အချုပ်အချာဖြစ်တဲ့ထိုဖျားနာမှာဘုန်းကြီးပါစေ။ထိုသခင်ဖျားနဲ့ထိတွေ့ရတာထိုသခင်ဖျားကိုကူးကွယ်ရတာကျွန်တော်တက်တာမှအားရှ
ตัวเนี่ยตะเงินจีนตัวเนี่ยไม่สวยตัวเนี่ยจ้องนี่เป้สุ อย่างจีนน่ะเลยดิบ่เนาะอควรอาณาชื่อเลยตัวเดียวเนี่ยเข้มยาราติจ้วยยาราไม่สวยผิดยาราชุญโยตาจีนผิดยาราสรุษิญลูกอ่ะไอ้ปอมมาจีนน่ะหมู่เนี่ยวันตามุชื่อเลยจ้วยเราจ้วยไล่ไปดิ
ငါဦးလေးကငါအတော်ကမိတ်ငါမိတ်ဆွေကငါတငယ်ချင်းကဘလို့အခွင့်အာဏာလေးနဲ့ပါလိရှိတယ်ဒီကနေ့ကျွန်တော်တို့အားလုံးကကြွားစရာအကောင်းဆုံးကသခင်ယေရှုခရစ်တော်ဖျားဖြစ်တယ်ဟာလေလုယာအခွင့်အာဏာရှိသမျှအရာအားလုံးရဲ့အချုပ်အချာယေရှုခရစ်တော်ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ပူပင်တော့ကရှိသမျှအရာအားလုံးသူ၌ကျွန်တော်တို့အပ်တယ်ကျွန်တော်ဖြစ်ချင်တဲ့အရာအားလုံးသူ၌အပ်တယ်ကျွန်တော်အဟိ
when she did. A quaint go she the mia, a choke the dread, John at the dama, to pay out the king with Titu Yara, Colon Yara, Aku Yara, the Amadama Mingala Shido, Amadama Ashi, the Hallelujah, Bajole, to Madana in a moon machibu, to Malokina in a Bama, Mashibu, Dajan, but did. A quaint go she the mia, all authority, Tuha, Amadan Kamia de Pia, Tuku Yari, Yadu Chisugo, Chiman and Bupchede, and Yesakuma. တင်းတို့သွားရလူမျိုးတကာတို့ကိုငါဤတပိဖြစ်စီလေခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်အိနာမနိုင်ဗတ္တိဆံကိုပေးကြလောလူမျိုးတကာရှိကိုသွားခွင့်ပေးတယ် All nations လူမျိုးတကာဒီနေ့ကျွန်တော်တို့အားလုံးကိုဖျားပေးထားတဲ့အရာကဘာလဲဆိုတော့ယေရုရှလင်မြို့မှာစတော့ယူဒာပြည်ရှမာရိပြည်မြေကြီးဆုံးအထိ သွားဖို့အတွက်ဖျားပေးထားတယ်။အမသွားခင်မှာသူ့ရဲ့စကားတော်ကိုနားထောင်ဖို့ဖြစ်တယ်။သူ့နဲ့မျက်မှောက်ပြုဖို့ဖြစ်တယ်။သူ့ကိုကိုးကွယ်ဖို့ဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်ရဲ့ဗတ္တိဇံကိုခံဖို့ဖြစ်တယ်။ဖျားနာမှာဘုန်းကြီးပါစေ။ဒါကဟုတ်တမန်တော်ခင်မှာနှောပါ။အခုလေဒီတိုင်းပဲဖြစ်တယ်။All nations ဟိုမြေကြီးစွန့်တိလူမျိုးတကာစီတိသွားတဲ့အခါမှာကျွန်တော်တို့အတွက်လိုအပ်တဲ့အရာကတော့တန်ရှင်တော်ဝိညာဉ်တော်ရဲ့ပိတ်သိက်တန်ရှင်တော်ဝိညာဉ်တော်ရဲ့တကူတန်ရှင်တော်ဝိညာဉ်တော်ရဲ့နှိမ့်ချင်းအမတန်အရေးကြီးပါတယ်ဒါကိုဖျားကကျွန်တော်တို့ကိုမြေကြီးစွန့်တိသွားဖို့လူမျိုးတကာစီသွားဖို့နေရာတိုင်းကိုသွားဖို့ All nations ကိုပြောတဲ့အတွက်ကြောင့်အကုန်သွားနိုင်ဖို့အတွက်အခွင့်ပေးတယ်လို့ ตั้วနိုင်ဖို့အတွက်ကျောင်းထဲမှာလည်းဘိတ်သိက်တကူပြီးတဲ့ဘုရားဖြစ်တဲ့သူဘုရားနာမှာဘုန်းကြီးပါစေအဲကြောင့်မလို့ကျောင်းအားလုံးရဲ့အတ္တမှာတခင်ဘုရားပြင်ဆင်ပေးတဲ့အဲ့ဒီတန်ရှင်တော်ဝိညာဉ်တော်၌ဗတ္တိဇံခံယူဖို့ဖြစ်တယ်ကျောင်းညံမမီနိုင်တဲ့ကိစ္စတွေညောင်များစွာရှိပါတယ်ဒါပေမဲ့ယုံကြည်ခြင်းအပြည့်ဝန်ခံကြည့်ပါအံဩဝေယကိုယ့်ရဲ့အတ္တမှာတည်ပွင့်လာလိမ့်မယ်ဘု
พยายามนึกบัตรกูวงคันคันอยู่ยากเลยพยายามเปลี่ยนสกับผมมาแล้วว่าที่อยากให้นู้นวงคันบุญยันพิจิตรมีจีสุนทรตัวบุตรตมันดอริกูเป็นคนเป็นเนาะตมันดอริกูเป็นอันนี้ตั้งแต่วันนี้เนาะนายปฏิสันไปเลยไหมแต่เป็นแม่ตุกูยงจีดอตุอาลงกูมีจีสุนทรลุงยูดกาสิติตัวบุตรทว่า ตัวยังไม่มาเจ็บเช็ดตัวจำลูกอะไรวุ่นยังไปแต่อะไรวุ่นยังกังจีอะไรวุ่นยังกาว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 จีอะไร
ဒါမဲ့အားလုံးရှိသွားပြီးပါလို့မလဲဆိုတော့သခင်ယေရှုခရစ်တော်ရဲ့ကောင်းမြတ်ခြင်းတရင်စကားဝင်ငှဖို့ဖြစ်တယ်ဖျားနာမှာဘုန်းကြီးပါစေအာမင်တထေးတကျွဲအရာရှိကစပြီးဟိုဆင်းရဲသားဒရောင်းစားကစယေရှုခရစ်တော်ရဲ့ကတဲ့ညင်းကြောင့်ကြားဖို့လိုတယ်အော်အကုန်လုံးအကုန်လုံးဒါကြောင့်သခင်ယေရှုခရစ်တော်ကောင်းငင်ပေါ်မှာတက်ကြွားခင်မိမ့်မာတဲ့အဲ့ဒီစကား ကျွန်တော်နှလုံးသွင်းရအောင်ကျွန်တော်ဒီတိုင်းမဟုတ်ဘဲနဲ့အရာရာမှာကိုရောကိုအာကိုပြီးအရရက်ကိုကျွန်တော်သွားဖို့ဖြစ်တယ်ဟာလေလုယာဘုရားစီခိုင်းတဲ့အရာအားလုံးကိုဝန်ခံဖို့ဘုရားရှင်ရှိကခွန်အားတကူတတ္တိများလဲတောင်းခံထားနိုင်ဖို့ယဟောပါတယ်ကျွန်တော်ဆက်ပြီးတော့မှသွားရအောင်အငယ်20မှာငါဒီသူတို့ဟာပေးသမျှသောပညာတို့ကိုဆောက်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလောပေးသမျှသော All commanded. Payapi Pinya. John Nalida Balesuro.
แต่ช่วงปีนี้เดียร์สูเจ้าบ้าเลยผมว่าสวยงามเลยเจ้าอยู่ลิเบพยาสกันน่าท้องเจมเป้พยาลูรวงคันเจมเป้ปีนี้สูละพยาพิเศษเนี่ยอยากกูจะรู้วงคันน่าพิเศษกูเรียนวงคันดีดามักกะกูเรียนลูกสาวดีดามักกะแต่หนูอ่ะไปดมยาตัวปีนี้ตัวกูสังเสริมสิจิงอ่ะอวดาปีจ้าลูกตุ้มยากูยาสัวตัวตุ้มดีสิบุทัศน์เสวยงามกว่าไหนบุพเพ่มาเลย พยาสการน่าทำบ่ชอบการน่าเช็ดไปสิเดี๋ยวพยาสการทาวราพยาบุษย์นั่นลงจุ่มเองยังส่วนสิ่งเดียวเนี่ยชิบผู้กู้เว็บบุษย์เดี๋ยวกูเนี่ยสั่งสายโน้ตกูเนี่ยมียาชิบผู้ด้วยบุษย์เดี๋ยวแล้วพยาไม่มาเลยอเมย์โน้ตบุษย์เดี๋ยวไอพยาสการอ่ะไอปีนี้จ้ะจงกูเรียนนั่งลงตัวนี้ดามกับมียาส่วนตัวตุลุนไหนเนี่ยพยาจะเข่งกู ขันดาสิวันนี้ข้ออาสวนสัตว์ชิดมีอะไรชิบีรึเปล่าพยานในงานเราด้วยเช่นตามบุพยากูกู้เงินชิมวันที่ด้วยบุกูเนี่ยสั่งสายโน้ตดูรูปย่อเลยค่ะเจ้าเนี่ยมาสั่งสายโน้ตดูชิโก้มาชิบุป้าเจ้าเนี่ยส่งรูดังอ่ะพยานเนี่ยสั่งสายโน้ตดูชิดได้ด้วยเจ้าเนี่ยรูปป้าวันจะมาชิดได้ดูอาลงดีเลยเจ้าเนี่ยรูปเนี่ยสั่งสายโน้ตดูมีอะไรชิดได้แต่ส่งเจ้ามาเป็นสิ่งที่เราอยากบุพยาอารมณ์ชิบุพยานำมาบังจีบาสิ กูรู้กูสักนิดจอรู้ดูโลกมาแต่เชียร์เลยค่ะมาพยายามไม่มาเจออยากรู้เว้ยงาบุตัดที่ขามบุพยายามปีนี้จอยอมมาสู้พยายามสกัดรู้พยายามอารมณ์รู้กูเรื่องวงการเจนน่าท้องเจนไล่น่าเจนสังเวชชีดีดามกะยังสอดตัวตุ้มยากุเลยจอรู้อาบีไหนบุพเพ่เดปีดมียาดอกปีนี้จอ all commanded ดาลีโร่เขาเดดาลีโร่เขาเดมาหอบุอาลง กูขออาเนี่ยมาบุพยาปีเด็กขออาเนี่ยมาพี่ไหนน่าเลยบ้ามาไม่ใช่บุพยานามาบงจีบาสิไล่นาไหนบุสองยันไหนบุด้วยจูซาระมาบุแต่ฉันเอาวิญญาณก็ลูกสองปีตัวละพี่เด็กไล่นาปีตาสองยันปีตาไล่ชาวปีตาพี่อ้าวกูก็อัดเจนอัดทุนเนี่ยมาเป็นวิญญาณพี่ก็ปุ๊บสองปีเด็กอะไรกำจีเมงลาสิเด็กถ้าจำมึงรู้พยาปีเด็กมีอะไรปีนี้รู้เปล่าเด็กค่ะสกาโรกูอากงเซ น่าทำบิอารมณ์กูวงการบิลมาไอ้ดีเดมาจรวดเช้านั้นและเช้าก่อนไหนบุญยังพิเศษงั้นนั่นเสียบีบไปมางาดีเลยกักบากงที่ใจเอาเต้นนู้นเนี่ยอุดมสมบัติสิ่งที่อุดมเบ็ดรู้อาไม่หนอบุญกักบากงที่ใจเอาอ๋อ always พยายามเนี่ยอุดมสิ่งอายายามาอุดมสิ่ง always อเมย์จรวดเนี่ยอุดมปุ๊บสามเนี่ยทาวระอภาพยาตะเคียนพิเศษแต่จำมันลูกกูนามาปุ๊บมาไม่ใช่ดอยเลยตะเคียนพยาสิเดพยานามาบูชีบาสิเลิกมีอะไรก็ออกกูเลยนั่งลงต้นท่ามากูรออุดมสิ่งเดสิ่งเดียวไม่จานเลยสิ่งไม่เปลี่ยนเลยบรอดีอุดมสิ่งเนี่ยกักบาจีกงดวาร์เรอที่อุดมสิ่งเป็นเนี่ยพยาพิเศษจรวดกูติดชิบาร์เรสุเรตุรีสุขวาบวานเนี่ย จนด้วยยันรู้อาบาร์เรสุเรตุรีจนนั้นมาไม่ใช่ดอเรชินีมีอะไรสักพี่ไหนจนรู้อาคูเรจนรู้มีดเก็บที่เดสุเรียอาคูชิบิเมนาวไม่ใช่ดอเรียาริพี่ไหนทำไมเลยจนรู้กู้เกิดทาวราพยาดี always อเมเรอเมเรกักบากงดีอธิจนรู้เนี่ยอัดดูดูชินีบิเมทาวราอาภาพยาดเก็บที่เดทุพยานามาบงจีบาสิ อิมมานูเอลจรวดรู้เนี่ยอัดดูเสมาเปียกนั่นวันนี้พยายามที่จะด้วยอัดดูเสมาเปียกสิจรวดรู้ก็คือยุสัยจรวดรู้ก็ได้เชื่อบาลีสุเรตุรีคิงมาใส่ในเนียดิสิเลยไหมกูตามมีเราเอียนเชื่อบาลีสุบิเมกูเอ็มโมจาร์เลยเช่นตัวบลูตัวจีนไหนมาเลยมาจีนไหนมาบุเป็นมันในเนียดิสิบาลีไหมพากย์มีกันกูเปล่าไปเชื่อเดียวเปล่าอภิวะ มาจีนไหนมาดับไปไหมยิ่งชุกฤตอพยากรอเมียอุดมสิบีอิตรีลาอเมียกุสังเสาร์ตะเกิดุจันโอรุกุสังเสาร์เดพยาพิเศษเนี่ยเช่นนั้นเลยเนี่ยเช่นมุลุเนี่ยเช่นนั้นเนี่ยเช่นมุลุกวยกาปีเดพยาพิเศษทุพยานามาบงจีบาสิกล่าวมาสันชีเป็นเป็นสิ่งเล่งาสะยิ่งตัวทับีเดทาวราพยากรจันโอรุเนี่ยอุดมสมบัติเชี่ย always all the time อเมียเนี่ยจรวดเนี่ยอุดมสิบีดอกมาปุ๊บสองนี่เลยอภัพยาธิเข็มเพชรบาลเลยทุพยาเชนามาตายอยู่บงจีเลย
mingala shi ba se no go ba do a phyin yauk si dai ngo phya thake tit tan tha long ye thu be kaung chi pe ba se ku shi ma chu lo phya thake let do de ma chaung atat ta ko sakat pho anan pho phit de jesus lo chi mwan sia shi di mya ko chi mwan twa nai pho yan hauk ba de phya thake ye atu shi chin phya thake ကျွန်တော်တို့ကိုပေးတဲ့အရာတွေမှာကျွန်တော်တို့ဆောက်ရှောက်နိုင်ဖို့လွတ်ဆောင်နိုင်ဖို့လူမျိုးတကာတွေရှိဖို့ကျွန်တော်တို့ခြေလှမ်းနိုင်ဖို့အတွက်လိုအပ်တဲ့မင်္ဂလာတကူကျေးဇူးတွေနဲ့အမြဲတမ်းခံယူသွားနိုင်ဖို့ပေါ့နော်ကျွန်ရဲ့အသက်တာကိုအနှံဆက်ကပ်နိုင်ဖို့ရန်အတွက်ဟုတ်ပါတယ်ဖယားရှင်ကိုတော့ကျေးဇူးတင်တယ်လို့ချီးမွမ်းရင်လည်းအနှံစရာရှိတယ်များကိုအတူတကွဆက်ကပ်အနှံ